ကမ္ဘာအရှိအကြာဆုံးပြည်တွင်းဆက်ကိုရင်ဆိုင်ခဲ့ရတဲ့ပြည်နယ်အမဲရောင်ဒေသဖြစ်ခဲ့မှုတဲ့နေရာဇွဲကပင်တောင်ကိုချစ်မြတ်နေတဲ့ကရင်လူစုတွေနဲ့ဒီဒေါနာတောင်တန်းတဝိုက်ကကရင်ပြည်နယ်ရဲ့လူမှုဘဝတွေအကြောင်းတင်ဆက်ပေးမယ်ဒီတစ်ခေါက်တွပြေတွမြေစီစဉ်ဖြစ်ပါတယ်ခင်ဗျာကျွန်တော်လဝဲထူရဝသနာပါတယ်ကျွန်တော်ဦးလေးလည်းလဝဲသမားကြီးပေါ့နော်ကျွန်တော်အခုလက်ချင်းရာခုထူရရတာလည်းပစ္စံနဲ့ကျောင်းပြဆက်နေတော့ခုစစ်တန်းအောင်လဲကိုယ်တိုင်ပြတဲ့အောင်စက30လက်သီးဘခိုးအဝလက်ပေးဘခိုးအဝလက်ပေးဆက်စက်ကိုကြတာသုံးလားလေးလားပဲစီပြီးတော့အဲဒီသုံးလားလေးလားချက်မှာကြာပွဲရောထူပွဲရောပေါ့စိုက်ခေါ်ပွဲရောပေါ့ဆယ်ပွဲဆယ့်တပွဲပေါ့အဲ့လောက်ထိပေါ့အဲတခါထွင်းစာချုပ်ပွဲဆိုရင်တော့တသိပေါ့တသိကျော်လေးပေါ့နော်ကြာပွဲတွေက3-3 4-3 5-3အဲ့လောက်ထိပေါ့အမေရောပြန်ပြီးလိုက်တာ2သိန်းလောက်ပေါ့အဲ့လောက်ထိပေါ့ကျွန်တော်ဆူလာတာတသိစီပဲကျောင်းဆေးရည်တွေပေါ့အဲ့လောက်ဆူစင်ကူပါဘူးပေါ့နော်ဆူလာသားပါ။ကြာပါလောက်လောက်ရာတနေ့မှ3,500ပဲရတယ်။အဲ့ဒါဆူလည်းမဆူရဘူး။ခြေလာတော့ပြပန်းလိုက်ပြပန်းလိုက်ပစ်စံလည်းရနေတာပေါ့။အဲ့ကြာဒီလဝဲရတော့ကိုထူရတော့ပေါ့။အာပင်ရလည်းရတယ်ပစ်စံလည်းနည်းနည်းရအောင်။ဟုတ်လို့အလုပ်ကတော့ကာမနာကြီးအဲရပါရပါသူအာရအလုပ်ကစားမယ်အဲနော်ချီโอเคပြည်လားပြည်လားဘာပွဲတော့ကျွန်တော်ကသူကအထူးပဲဆရာတင်းရယ်သုံးချီပေါ့ကျွန်တော်တူရန်သူတက်ထဲကွဲသွားတော့ကွဲရတော့တန်လူကြီးကရဲ့လိုက်ပြီးသူတော့သိอยู่แล้วโซ่อ้าวဒီမှာ क्वे တော့อ่ะกว่าดูแท้ว่ะดูแท้อ่ะ क्वे อ่ะภาษาดิ क्वे ทําไมไม่ซ่าคนเยอะว่ะทําไมไม่ซ่าไม่อยากงาเสียงาประกันนี่ไปยอดเลยฉันทําไมงัดขาจีลาสั่นแล้วไม่สิတော့อ่ะล่ะบาล้อมันไม่ติดတော့งัดหมอเลียแท่งงูแล้วกว่าบาล้อไม่อยากฉ่อไปแล้วเอ้အမကမတွေ့တော့ဘူးအမေတို့ပြန်လာမှသမီးစားအောင်မိအရောင်တီတော့မိပြောတဲ့အိမ်မှာပဲပြန်လာတော့အဲဒါကျွန်တော်ကမပြန်လာဘူးပေါ့ကျွန်တော်ပြောတဲ့နာနည်းနည်းပဲတန်ရာရသေးတော့ဘာမှဖြစ်သေးပါကျွန်တော်အောင်မိတဲ့အထိကျွန်တော်ထူအောင်ကျွန်တော်မိပြောကိုစစာချုပ်ပွဲလိုပဲဆေးအောင်ထူပြီးတာနဲ့တရရနေရနာပြီးတော့ဂျိုစင်ပြတ်တဲ့အောင်ကျောင်းပြောဂျိုစင်ပြတ်တဲ့ကျောင်းလက်တဲ့လေးချင်းနဲ့နည်းနည်းလေးချင်းပေါ့အိုင်တော့လေးချင်းပေါ့မိုင်းတော့မလေးချင်းပေါ့ကျောင်းပြီးတာနဲ့ပြတ်လာရုပ်လက်ဝဲရုပ်ပြတ်လာလာဝဲလာပြန်ချင်းပေါ့ကျွန်တော်ဆက်တောင်းအောင်လက်ဝဲပဲနေလက်ဝဲပဲထူပေါ့အဲ့ဒါကိုတက်နေတဲ့လောက်ဂျိုစောင်းပေါ့နော်အောင်မင်းလည်းအထိကြိုးစားအောင်ပေါ့ဘယ်ခက်ခဲပဲလာစေကိုယ့်ရဲ့ရည်တည်မှုပေါ်မှာကိုရည်တည်နိုင်အောင်ကြိုးစားအောင်ပေါ့ခေါ်နေပါလာစေခြင်းတည်းဖာယာကိုလေးရှိ၄ယောက်ရှိတယ်အမေကတော့ဘန်ကောက်ပါအဖေကတော့ဆက်သွားပြီကျွန်တော်ကညီကိုမနှမ၃ယောက်ရှိတယ်ဟုတ်ကဲ့ကျွန်တော်အကို
ီးတော့ကျွန်တော်အလက်ပြီးတော့ကျွန်တော်ညီမတယောက်ရှိတယ်အနည်းပြောကျွန်တော်ဝါသနာပါလာတော့ဟိုငွေရနေပေါ့နော်ဒါပေမဲ့မိဘရဲ့ခက်ခဲကြောင့်ကိုဝါသနာပါလဲအဖြစ်ခဲ့ဘူးပေါ့အဲ့ဒါကိုအနည်းပြောဝါသနာပါတော့ကိုဘကိုဘန်ကောက်တက်ပြီးတော့ငွေရှာမှာပေါ့လေအယုတ်ပုံဒီတောင်ကျော်မှာလေအော်လမ်းနေပြီးသွားတယ်ပေါ့နော်အာရေခဲထဲတဲ့ကားမှာကျွန်တော်တို့လူအယောက်ကားတစ်စီးကိုအလူအယောက်60ကျော်လောက်တင်သွားတယ်အဲ့ဒီအချိန်မှာအဲ့ဒီညပိုင်းမဲဆောင်းကနေည9နာရီပိုင်းလောက်ထွက်သွားတယ်ပေါ့နော်ဒါပေမဲ့ဘယ်ရောက်တော့ရောက်မှမသိကိုကကိုကကားထဲမှာနေရတယ်ဆိုတော့ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကားအေယာကွန်ဆက်ပြက်သွားတယ်ပြက်သွားတော့ကားထဲမှာတော့တော်တော်အသက်ဆူကကြက်တော့ပေါ့အဲ့ဒီမှာသေလူနေမှာဖြစ်တယ်ပေါ့နော်အဲ့ဒီအချိန်မှာကိုဇယ်မဆော့ဘူးဒါပေမဲ့ကျွန်တော်ကတော့မခံနိုင်တော့ဘူးပေါ့အဲ့ဒီအချိန်မှာကျွန်တော်အေးချွတ်လိုက်တယ်ကျွန်တော်အေးချွတ်ပေါင်းမိနစ်ကလို့ချွတ်တယ်မိန်ကလေးကလို့ချွတ်တယ်ပူလုံးလုံးပေါ့နော်အဲ့ဒီအပူတယ်မခံနိုင်တဲ့အချိန်မှာအဲ့ဒီအချိန်မှာကျွန်တော်တို့ကကားဆရာရဲ့ကားရဲ့နေရန်ထိုးတယ်အချိန်မှာကားဆရာပြောတယ်မင်းတို့မထိုးနဲ့ပေါ့နော်ထိုင်ပလေးတွေရှိတယ်ပေါ့ဖမ်းမှာပေါ့ကျွန်တော်ကလည်းဖမ်းမစိဘူးအဖမ်းခံမှာပေါ့နော်ဒီမှာဘာဖြစ်လို့ဆိုတော့အကွေးကမထိုးရင်လည်းဒီကားတွေကလူကသိတော့မှလေအဲ့ကြောင့်ကျွန်တော်ကစူးစမ်းပြီးထုတယ်အဲ့ဒီအချိန်မှာကားဆရာလည်းစိတ်တူပြီးတော့တကဖွင့်ပြီးတော့တော်တယ်မှာကာသာရက်ပြီးတော့အဲ့ဒီသူတကဖွင့်ပြီးအဲ့ဒီမှာကျွန်တော်ကအသက်ပြန်ရှင်သွားတော့ပေါ့အဲ့ဒီမှာအသက်ရှင်ခွင့်ရတော့နောက်တရက်နှစ်ရက်မှလောက်တော့မှနေပြီးတော့အဲ့ဒီမှာတချို့ကယ်ဒီသမားထပ်ပြီးတော့ပြန်လာကြိုးတယ်ဒါထိအေးပါနိုင်လောင်လောဒီလောင်လဲလဲလောလာနာကိုမိန်နေတီးရရမနဲ့ရဲ့ဖင်းနမိုင်တရဲ့နတ်သားထား Yes ေဒေတုန်လညာရှာနာတာအားရာထိုင်ဖို့တော့ရယူထန်ရလေခါယုံနပီလေတူတော့ရေခဲရုံမနော်ရေခဲရုံမှာရေခဲဒီကလေးထမ်းတယ်ရေခဲဆိုတော့ဘန်ကောက်မှာတော့မျိုးအလုံးအသေးလေးရှိတယ်မျိုးအကြီးစားမျိုးလေးရှိတယ်လေအဲ့ဒီချိန်မှာကိုကကိုအရင်နဲ့မလိုက်ကိုလောက်ရတယ်ဘောနော်ဒါမှအနုပြန်တော့ဝါသနာပါတယ်ကိုအခန်းပြန်ဂီတတီးတဲ့တချင်းဆိုတော့ဒါပေမဲ့အဲ့ဒီအနုပြန်လမ်းကိုဘယ်လိုစထူဖောက်မလဲဆိုတာကိုစဉ်းစားလို့မရဘူးပြီးတော့လမ်းပြပေးမယ်လို့လည်းမရှိဘူးဖြစ်နေတယ်အဲကြောင့်ကိုဘလောက်ပဲစူးစမ်းပြီးတော့ကိုရတဲ့လစာတလားမ3000လောက်ပဲဒီ3000ဆိုတော့ဒီပလေးကြီးလေးပေးရတယ်လေအဲ့ဒီတော့အဲ့ဒါဒီအနုပြန်လုံးဝလောကအခက်ခဲရှိတော့ပေါ့ဖေမဆွန်နာဖေအလုတ်ချေရ၈နိုင်ယူမကဘူးခဏနိုင်ကြောက်ရတော့အလုတ်ချေရအဲ့ချိန်မှာပတ်စံမစူးမိမြန်ဘူးအဲ့ဒီမှာကာဖွန်ကာဖေကာခွန်လမ်းစိမရှိတော့တငငချင်းစီမှာတောင်းချီလို့ပေါ့အဲ့ဒီရဲ့ကလောက်ခရမယ်နေရရပြီမဲ့လူကလည်းအလေကားပဲရပြီမဲ့ဒါပေမဲ့ကိုကသွားစရိတ်ပဲသွားစရိတ်ကိုမှမရှိတော့တငငချင်းမှာချီပြီးတော့သွားတယ်အဲ့လောက်ထိခက်ခဲရှိတော့ပေါ့ရချာအနိုင်လာဒါကျွန်တော်အမေဒါကျွန်တော်ရဲ့ညီမဒါကျွန်တော်အကူပေါ့နော်ဒါကျွန်တော်ဒါကကျွန်တော်ဖုန်ကြီးကိုဘန်ကောက်သွားလဲနေအလားဆက်ပြီးသွားလဲခုရမီသားစုအစီအမံပြေတော့မင်းကဘန်ကောက်မှာနေရတာလေဒီဖန်ဒီကင်ဘီလင်းမှာအခြေချအောင်ရတယ်အကူရောပဲပါယိုရှောင်းလဘလာတော့ဖန်ပြီးတော့ဒီမူကြီးစီဝါနဲ့ပဲအခြေကိုခံပြီးတော့အခြေမဖြုံးလဲပေါ့နော်ကျွန်တော်အပေးချင်တာတော့စူးစမ်းရင်တော့မဖြစ်တာမရှိပါဘူးအားလုံးဖြစ်မှာပါဟုတ်ကဲ့ရွေးပါတော့လေရေပါကျွန်တော်တို့ကုတိတို့ပြေလို့မြေအစည်းအဝေးကအခုဖန်အန်ရောက်တဲ့အခါဖန်အန်ဆိုတာဒီကရင်ပြည်နယ်အုပ်ချုပ်ရေးမြို့တော့နော်ပြီးတော့ကရင်ပြည်နယ်အထင်ကရဇွဲကပင်တောင်ကြီးနယ်နော်တို့ပေါ့ဧည့်သည်တွေကိုပြောပြပါဦးဒီဖန်အန်ဆိုတာဘယ်လိုမျိုးလေးလဲဘယ်လိုထူးကြလဲဖန်အန်ကတော့အဓိကကရင်ပြည်နယ်ရဲ့မြို့တော်တို့သာပြောတော့ပေါ့နော်ဒါပေမဲ့ကရင်အများစုအပါဝင်တိုင်းသာပေါင်းစုံနေထိုင်တဲ့မြို့တစ်မြို့ပါပဲ။ကရင်ကြီးကတော့မဟုတ်ဘူး။ကရင်ကြီးကတော့မဟုတ်ဘူး။ဒါပေမဲ့အများစုကတော့ကရင်ကြီးနေထိုင်တော့ပေါ့။ဒါပေမဲ့ကရင်ပါဝင်တိုင်းသာတော်တော်များများတိုင်းသာပေါင်းစုံနေထိုင်တဲ့မြို့တစ်မြို့ပါပဲ။ဖန်ကိုလာရင်ဘယ်ဘသူလာလာဟိုတပ်ပုံရိုက်ချင်တာဇွဲကပင်တောင်ရှူခင်းနော်။ဇွဲကပင်တောင်ကောကရင်သင်္ကေတအနေနဲ့ဘယ်လောက်ကြီးကြီးလဲ။အဘတော့တော့ဂျပန်မှာဆိုရင်ဖူဂျီကိုတန်မိုးထားသလိုကင်ပီနေမှာလည်းဒီစောကမီကိုတန်မိုးထားတော့သူကအထင်ကြီးတကူဘာဘာလီထူးကြသေးလဲကိုပြောပါဦးဘာဘလို့ခုနောက်ပိုင်းတော့ဖန်ကပြီးသွားလဲညာလာတိုးလာတယ်တိုးလာတယ်နိုင်ငံသားကြီးသွားရဲ့တွေ့ရတော့တွေ့တယ်တော်တော်များများဘူးလားပြီးတော့
ပြန်လို့လဲဆိုတဲ့အတွက်နေချင်းပြန်လို့သွားလို့ရတဲ့အတွက်ဟိုမိသားစုလေးတွေဟိုရုပ်ပဲ့ရလေးပါလေတော်တော်များလာစရာလေးလာစရာတွေလည်းတော်တော်နောက်ပိုင်းပါပါအခုဆိုကျုံထော်ရေတကွန်နာမည်ကြီးသလိုအခုဒီရှမ်းရတဲ့ဘက်ကရေတကွန်အစ်တစ်ခုထပ်တွေ့တယ်အဲ့ဒါလည်းအခုတော်တော်များများလာတယ်လမ်းတော့သိကျုံထော်တော့မကောင်းသေးဘူးဒါပေမဲ့တော်တော်လာကြပါတယ်သူကနေတော့လာနော်ဟုတ်ကဲ့ပြီးခဲ့တဲ့အနှစ်60လုံးလုံးဒီပြည်နယ်တကြောမှာလေအမဲရောင်နယ်တွေရောအယူရောင်နယ်တွေရောနော်အဲ့ဧည့်သည်တော်တော်တန်ဧည့်သည်မလာရဲတဲ့ဓာတ်ဖြစ်ခဲ့တယ်နော်ဒီဒီသားသားတွေဘယ်လိုခံစားရမလဲဟုတ်တယ်ကျွန်တော်တို့ရန်ကုန်မှာကျောင်းတက်တော့ဆိုရင်ဘလောက်ထိဆိုလဲဆိုမပုတ်တင်မှာ PAN ကျွန်တော်တုံဝဲဆိုလှိုင်းပွဲမှာနေ HBE အဲ့ဒီ PAN နဲ့ HBE တွေ့လို့ရှိရင်ဘယ်သူမှကျွန်တော်တို့အတူတူထိုင်ပြီးလဖေးဆိုင်အတူတူမထိုင်ရဘူးအကောလောကသဘုံမျိုးလို့ပဲထင်နေကြတယ်အဲ့လောက်ထိမျက်နှာငယ်ခဲ့ရတယ်မိုင်းမုံတွေပဲပါပါဆိုလို့ဟမ်ဟိုသဘုံမျိုးလို့ထင်နေကြတယ်ကရင်ပြည်နယ်ထဲမှာဒီဖန်အန်ဖန်အန်ကဒေသခံတွေအနေနဲ့ကကိုမျိုးကိုလည်းဂုံယူစားရဲရှိရနော်ဟုတ်ဂုံယူဆုံးမှာပြန်ပြလို့လူငယ်တွေကဒါဒီဂုံယူဆုံးမှာပါရှင်းမလဲအာဂုံယူဆုံးကတော့ကျွန်တော်ဒီ tradition နဲ့ပေါ့နော်ကျွန်တော်တို့ဒီရိုးရပေါ့ရိုးရဆိုရင်ကျွန်တော်ဒုံးနေရှိမယ်ဒုံးနေဆိုရင်လည်းဒါပါပြောပြောကျွန်တော်တို့ဟိုဟိုတော့ဘောနော်ကရင်အင်ဂျီတွေအဲကရင်တကယ်တော့ဖားစီတယ်ဖားစီတယ်အဲ့ဒါတွေဘောနော်ထူးခြားတယ်ပြီးတော့သူဟောဒီကရင်အင်ဂျီရဲ့အယောင်တွေကလည်းဘာပြောတော့ကျွန်တော်တို့ဟိုဆဲဆောင်မှုရှိတယ်ဘောနော်ဆဲဆောင်မှုရှိတယ်ဒီတင်တိုင်းလားအဲတင်တိုင်းနေပေါ့အဲ့လိုဆဲဆောင်မှုရှိတယ်ပြီးတော့ကျွန်တော်တို့ဒီလက်ပတ်ဆရာတွေပေါ့အဓိကတိုး attraction တွေရှိတယ်ဘောနော်အဲ့လိုမျိုးဟာတွေကကျွန်တော်တို့အတွက်တော့ဂုဏ်ယူဖို့တော့ကောင်းတယ်ပြီးခဲ့တဲ့50 60မှာဒီကရင်ပြည်နယ်မှာအဲ့လိုဟိုဒုက္ခတွေဒုက္ခတွေမိသားစုကလည်းမနေဘနောထွက်ခဲ့တယ်နော်ဟုတ်ဒုက္ခတွေပြန်လာခြင်းရောက်ပြီလားဆိုပြီးတော့ဟိုထိုင်းဘက်ကပြောနေတာလည်းရှိတယ်ဒုက္ခတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကပြည်တွင်းနဲ့ပြည်ပနှစ်ခုတော့ကျွန်တော်တို့ပြည်ပဒုက္ခတွေဒီထိုင်းနိုင်ငံမှာရှိဒုက္ခတွေနဲ့ပြည်တွင်းဒုက္ခတွေပြည်တွင်းဒုက္ခတွေဖို့တော့ချင်းနေဆိုးတယ်ဟုတ်ပြည်တွင်းအိုးအိမ်မဲ့လားပြည်တွင်းမှာပြေးရသွားတာဟုတ်တယ်အရင်ရွာပြတ်သွားတဲ့လူတွေတို့ကထိုင်းကိုလည်းမသွားဘူးဘယ်လိုမျိုးတောတောင်ရှူနေမှာပဲခုန်နေတဲ့လူတွေအခုတော့ဟိုတနက်တန်နေငြိမ်ပြီးလို့ခံစားရလားငင်တလောက်နီးပါတော့ရှိသွားတာပေါ့နော်ဟိုတိတ်အရှင်းကြီးတော့မဟုတ်ငင်တလောက်နီးပါတော့ရှိတယ်ဂျူကြားဂျူကြားတော့ရှိဒါမဲ့ဟိုအရင်တော့အနဲ့စားလိုက်ရင်တော့ကျွန်တော်တို့ကပြင်လူလူတွေနေနေရတော့ပုံတောင်သားတွေလည်းလူလူလလလုတ်ကင်သွားလာစားတော့လို့ရသွားတာပေါ့ဟိုတော့ဆိုရွာပြင်တော့မထွက်ပဲရွာတိုင်းကိုချန်စီကိုခတ်ပြီးနေနေရတဲ့ဟိုကနေအခုအများကြီးတော့တက်တာလာတော့ပေါ့ဒါမဲ့လုံးဝငင်ချမ်းပြီလို့တော့ပြောလို့မရသေးဘူးပေါ့နော်အများကြီးတက်တာသွားတယ်လို့တော့ပြောလို့ရပြီးတော့အနည်း50 60ညကလည်းမိုင်းနေလဲရှင်းအောင်ပါဟုတ်တယ်ခေါရီပြင်းနေတာဟုတ်တယ်ဟုတ်တယ်မိုင်းရတော့ရှိသေးတယ်မိုင်းတန်ခံရလူတွေမနေတော့ဟုတ်တယ်အဲ့ဒါတော့ရှိသေးတယ်မကောင်းတဲ့တိတ်ကောင်းတဲ့တိတ်လို့ပြောတယ်ဧည့်သည်ကိုပြောပြစရာဘာကြံနေလဲအင်ရှင်တွေပြောပြကြတယ်ပြောပြစရာကပြောမဆိုအခုကျွန်တော်တို့ပြည်နယ်မှာအဆိုးပါဆုံးအဖြစ်ပြတစ်ခုရှိတယ်မူရစ်စေဝါအခုမူရစ်စေဝါကျွန်တော်တို့ဒေသမှာဘယ်လိုပြောမလဲတရဝင်းရောင်းဝယ်ဖောက်ကားလို့ရတယ်နေထားတော့နီးနီးလို့ဖြစ်နေလူငယ်တိုင်းကမူရစ်စေဝါရစားကောင်လို့ဖြစ်နေအခုကြည်လိုက်လို့16နှစ်အောက်တော့ကကလေးတွေတော်မှသုံးနေတယ်ကိုတရနေ့ရပဲရှိတယ်5 6ရောက်တော့ဖန်တီးကြည်လိုက်16နှစ်ပြောင်းမှမပြေဘူးအေး7တန်း9တန်း10တန်းလေးတွေပဲရှိတယ်အဲမူရစ်စေဝါအဲ့ဒီလိုသုံးတဲ့လူတွေကတော့ဖန်တယ်တပြားနှပြားရောင်းတဲ့လူဖန်တယ်အများကြီးထုတ်လုပ်နေတဲ့လူတွေဘာဖြစ်လို့မဖန်ပေးနိုင်တာလဲတော့ဆုံးပြီထင်ပါတယ်နော်ကဲဒီနဲ့ကြွားကျင်တာလေးရှိသေးလားကြွားကျင်တာတော့မဟုတ်ဘူးဒါပေမဲ့ပြောကျင်တာလေးတစ်ခုတော့ရှိတယ်ကျွန်တော်တို့ကရင်ပြည်နယ်ကတဘာဝတရားအရာတော်တော်လှတဲ့မြို့ပါဒါတော့မှကျွန်တော်ပြည်နယ်မြို့ဖာမြို့ဆိုတော့ဘာမှမပြုတ်ပြင်တော့သူ့တဘာဝသူလှနေတာဒါပေမဲ့ကရင်ပြည်နယ်ရဲ့ခြေဝင်လာတာနဲ့ဒီကရင်ရဲ့စင်ကေတာကိုဖော်ကျူးတဲ့ပြည်နယ်စင်ကေတာဖော်ကျူးတဲ့ဟိုအမှတ်သားလေးတွေဖြစ်စေချင်တယ်အဓိကကျွန်တော်ပါပြောချင်အခုဒီပြည်နယ်ယုံကြည်နာကအဝိုင်းကြီးမှာဆိုရင်ရုပ်ထုတစ်ခုရှိတယ်အဲ့ဒီရုပ်ထုအစားအစိုးရဒီလက်ထက်မှာကရင်လူမျိုးနဲ့ကရင်လူထုကိုကိုစားပြုတဲ့သင်္ကေတသင်္ကေတပေါ့နော်ကျွဲကျူဖားစီတော်လောက်ကောက်ပြီးပါတော်လောက်ကောက်ကရင်မှာကရင်တိုင်းကရင်လူမျိုးတိုင်းကရင်လူထုတိုင်းနောက်ကရင်ပြည်နယ်သူပြည်နာသားတိုင်းနောက်နိုင်ငံတကာကကောမြန်မာနိုင်ငံမှာရှိတိုင်းသားတိုင်းစီတဲ့ကရင်သင်္ကေတလေးတစ်ခုအဲ့ဒီရုပ်ထုအစားကြောင်ပေးစီခြင်းနဲ့အစွားစစ်တဲ့လက်ထက်မှာဒါကျွန်တော်တို့ရဲ့ကေလူလူရဲ့ဆန္ဒပါ
ที่สระกูก็สมัยวินร้องก้องไล่เนาะไอ้เนี่ยปูเหมียล่ะเนี่ยมีแลหลู่เลยกูแท้มากูแท้มามันจะได้มีลับไปไม่สิทีเลยมีเลยล่ะกูก็จองได้ละโอ้เสลับไปเสร็จละไปเสร็จละไปดูว่าไม่สิทีอยู่ ไปยังไงจ้ามาสนิทตันนี้กันเลยเนี่ยงาข้ออันนี้เขาชอบเขาลีลีโลราเอเดมยาเอเดมยาเราผู้ของเราเขาเลยมั่งละเอเดมสิเนาะใส่ยันนี้ที่ใครเราใส่กองมั่งละที่เราจะเข้ามาอย่างเดียวเป็นอะไรสิบเลย ลุยอะไรเป็นอะไรเลยเสร็จแล้วไปหาหนีนั่นแหละไปที่เดี๋ยวเราไปเราไปมูดูให้เอ็มมาหนาวหาลุงสิเอ็มมาหนาวเลยโอ้กูมึงเหนื่อยเลยวะกูเหนื่อยเปียกซูนอตาดูมีดีพูดลา ตาดมีผู้ลาไปด้วยฟ้าเหนือเดี๋ยวลู่ดีตาดมีเสียเราสิเสียเราสโลกูจ้าเลยเหรอเอ็มมันนี่ลู่เราเอ็ดมาบอกผู้ไปกันผู้ไปกองกระโหลกตัวนี้มีเรื่องสิผู้ฟ้าไทย ใส่ผู้เราเสียมาตัดไหนก็ยอมใส่ผู้ใส่ผู้เราเสียนี่เดี๋ยวจะเรามาปีตัวเช่นเราจริงๆนี่เดี๋ยวจะเราปีตัวเช่นเราผู้ที่รู้มีลูกสาวในสุขียามา ปีตัวเราเหนียวเล่นอะไรสิเราเสียดูเนี่ยดูรัดอันนี้เช่นเราไม่ละเปลี่ยนลายเลยเลยปีตัวสู้เปลี่ยนจีเลยเสียมจีเดียวเปลี่ยนตัวอะไรทำไมเนี่ยทุกวันนี้เปลี่ยนเลยพาลุงลุงมาเสียไปมาตัวอะไรเนี่ยเนี่ยพาญาติเราเอ้ย หัวเงินว่าหัวใจปุ๊กลุงโยกุยเจดีลุลายนี่ใจยาบุตรจะมาดีเล่าอยู่เชียงกันแล้วเฮ้ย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 เฮ้
ာတယ်အဲ့ဒါဆိုတော့ကျွန်မကြီးလာလို့ရှိကျွန်မလူမျိုးအတွက်ကျွန်မလူမျိုးဒီ
那拍也两万，他们要我转，怎么俺们要新三台？怎么说？你看你要包破了，我怎么了？好，这么点呢？啥话？怎么好？这么点嘛？乐乐了，好，那他的什么？怎么啥点？怎么那他什么？你那啥？你好给嘛？怎么新年啊？对的，新年啊？对的，这么点嘛？老表老的，老表老的，哎，那他十多嘛？怎么一条债的？一条债不？怎么要债的？肯定嘛？乐乐的不？肯定嘛？乐乐的，怎么的？四川那，你到我看，肯定四川那我嘛不？怎么？亏到嘛？怎么点？怎么乐乐乐？怎么亏到嘞？怎么乐乐乐的？怎么利用叫你来你啊不？你来哎嘛？怎么来你？怎么肯定呢？怎么嘛肯定要去的？啊，几个都跑来骗你不？有嘛？好这么好对嘛不？你话怎么来你的？你话做那事的时候，啊，怎么来你不？怎么对嘛？你啊咯，是老老也不？你怎么也老大都你 stop 不？是他那的嘛？是 stop 不？啊咯，路那路那路是怎么记的？比如你怎么路也 stop 的？给侬伢偏那路踢开大爷爷了。我别了，我自己拿着鸡鸭的吧。有嘛？张丽来去年的，比如嘛，你有嘛？带不了张多些，张带了嘛？我搞没带呀？我去年那带多不了，我没有嘛？过去工厂多不了，张多呀的。怎么了？来的晚嘛？问了，啊，啥了？干那洗多吧的？干洗不了，不嘛洗的？怎么了？张多？毛头毛线，我干嘛毛线？都罗实在干嘛？代表了怎么罗工厂多呀？的，真辛苦不？好久喊你，还得没有提我。怎么罗？明年的话，哎，那嘛没意义，还得对哎那嘛对对了哎呀，看那看那再不批，比如等那再加呀，看那那，哎呀，看里头没少嘛，比如。他没不干了，别的，比如有啥嘛，有啥嘞？米索，俺们有那啥了，是了，就嘛，俺们讲我，估计的，俺的对的，对的吧？好多钱的话，都别看也是老不的，那没家人呢，俺们有带过别批的不？俺讲就嘛，说估计的了，人家也不着，就嘛，比我们用几的不？就嘛说，你那嘛，你那嘛也，就嘛说，你他说多嘛，你那嘛也了，俺估计人家别看也是老大的嘞。哎，咱们的爱情，然后没洗的完了，他人家洗了嘛，那怎么对待他？拍出来说了，怎么说印度的啊？都说别看也是老外们，如果都说啊，公身体比他的，比如都说几岁，都说几岁的呀，不然冷那的，啊，可能都说啊，身体不的，都说冷嘛臭的，别看也是冷嘛臭的，老的说了。都我都不用一安用的吐槽没，底牌人家老比的差别嘛，都老老没，啊，差那米吧，我那差单一点的尼亚嘛，都大锅一片来的，就人家就嘛都别刚别来来来是吧，就嘛都俺们家对太阳的，姑姑啊，新新的太阳的不咯？啊，莫破大了那路，莫莫爱阿的。那不明吉巴萨莫的萨希巴。我破的大了那路，怎么可怜的啊？你话交叉没的那家，你交叉比如不会压平呀，带着压皮的罗，以前人家都讲人家都对嘛不？的那家就那把老们也讲我们嘞，就那路没有对，刚才我对把老爷们的时候都够对对对呀，就嘛说讲的那样嘛，讲刚才他不一样好吗？这样面的路呢，现在没推出来，都比都没新鲜。比如看，开鲜、炒辣、一片、一片嘛，那都看有了没？都比都没新鲜嘛嘞。你妈那个那边啊，带那地大人家，龙目波啊，那个电视屏幕上面，扫描技术那边的，看不？